ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အပြူစစ်ကြောင်းမူကိုဇွဲကိစ္စနဲ့ပတ်သက်၍နည်းနည်းအဆုတ်ရှင်ရှိသည်တဲ့ပြောပြပါပြီကိုနိုင်နိုင်အောင်မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ကျွန်တော်ပြောပြရမလားအဲဒီကိုဇွဲကိစ္စကမမန်ကအဲကျွန်တော်ကော့ကရိတ်ပွဲမှာလည်းဟိုကဒါသူလည်းရှင်းပြပြပါသူရဲ့ live ကိုပြန်ကြည့်ကြည့်ပါအမှန်မှန်ဟုတ်တယ်ဗျအဲ့ဒါကြည်မချပြေတာနော်ကြည်စံမချပြေတာကြည်စံမချပြေတော့အဲ့ဒီသူတို့ဘက်မှာကလည်းနည်းနည်းအရှုပ်ရှင်းရှိအရှုပ်ရှင်းရှိတယ်ဘာမှမစိုးရိမ်နဲ့ကျွန်တော်တို့ဒီကိုဇွဲကိုလည်းဒီ TV ဘက်ကနေပြီးတော့ခေါ်ပြီးတော့ထိမ့်သိမ့်ပြီးတော့ဆောက်ရှောက်ထားတယ်နော်အဲဒီကောင်လေးကအင်အားကြီးတဲ့အခါကျတော့ခင်ဗျားတို့ဒီဘယ်တော့ဆိုလိုချင်တာဘယ်လိုပြောမလဲကျွန်တော်တို့ဒီຫນွေဦးကာလာမှာမဟုတ်ဟိုနိုင်ငံရေးတစ်ခေတ်မှာလေဟိုကသူတို့ကဂရုလိုက်ကြီးအုပ်စုလိုက်ကြီးနော်စစ်အုပ်စုဘက်ကရောအဲ့ဒီဘက်ကဟိုနီဘောဘက်ကဟိုအဲ့နှစ်ဖက်ပေါင်းပြီးတော့လိန်ထားတာလိန်ထားရဆိုတာဘယ်လိုဆိုကျွန်တော်တို့ပြည်သူတွေကအရန်ရိုးသားကြတယ်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့တိုင်းဒေသပြည်သူလူထုအဲတရာမှာ80ရာခိုင်နှုန်းကအရန်ကိုရိုးသားကြတယ်နိုင်ငံရေးလည်းနားမလဲကြဘူးအဲနိုင်ငံရေးအသိကြတော့သူတို့မှရှိတယ်နိုင်ငံရေးနားမလဲဘူးနိုင်ငံရေးအသိရှိတယ်ဘာလို့ဆိုဘယ်အချိန်မှတော်လန်ရမယ်ဘယ်အချိန်မှပုံကန်ရမယ်ဘယ်အချိန်မှအဲလောက်ရမယ်ဆိုတာသူတို့ကမပြောဘဲနဲ့သိတယ်ဘာလို့ဆိုဒီ21ညဦးဆိုတာကြီးကမပြောဘဲနဲ့ဖြစ်လာတဲ့တော်လည်းတည့်ရဖြစ်တယ်အဲ့တော့ကျွန်တော်တို့ပြောချင်တာဗာလဲဆိုတော့ဒီနိုင်ငံမှာကအားကြီးတဲ့လူကအနိုင်ရစတန်းဆိုတဲ့ပုံစံမျိုးရှိတယ်အဲ့တော့အားကြီးတဲ့လူကအနိုင်ရစတန်းဖွိဟာအဲ့ဥစ္စာကြီးကွာအဲ့နောက်ကဝါလုံးတန်းခိုင်းလိုက်ပါလားလို့အားတဲ့ရက်ကိုဘလို့မရလားမရဘူးမရအမမိုင်းထောင်လာလိုက်ကျွန်တော်နောက်ပြီးဆွဲမိုင်းလက်ပေးမယ်အဲ့လောက်တော့ဖြစ်နေတာမအဲ့လောက်နွားတော့အဆင်မပြေဘူးလေအဲ့ဘလို့နွားတော့စွာရမောင်းတာအကြောင်းမဟုတ်လေကိုမြသူများချန်နေတော့ဒီလိုမျိုးကြီးလာတယ်ကျတော့နည်းနည်းလွန်လာပြီတခါတခါမလုပ်နဲ့မှလက်ပြပုံနှလုံးပေးမှမှချိတ်ထားလိုက်ခါလဲပြီးပါအောင်အမကျွန်တော်မှဟိုစားတက်ရင်မှတပြောပေးမယ်နော်အဲ့တော့ကျွန်တော်တို့ပြောချင်တာအခုကလိုင်းရနေရလဲပြတ်တယ်လဲဒီဘက်ကနည်းနည်းဟိုလိုင်းရတဲ့စီလာပြီးတော့တုံးရတယ်နော်ဆိုင်ခဲရဒီကြားထဲမှာနှစ်မိုင်ရောက်လမ်းလျှောက်တက်ရင်နေဒီနေရာဝေးရွယ်အဆင်မပြေဘူးနော်ဒီမှာကြည့်ဆိုင်ခဲဘဝပြောင်းနေပြီအဲ့တော့ဗာလဲဆိုတော့လေကျွန်တော်တို့ဒီတော်လန်ရေးမှာအဲကျွန်တော်တို့ထောင်ကြရသွားတဲ့အချိန်မှာကျွန်တော်ထောင်ထဲမှာအင်းစိမ်မှာကျွန်တော်လည်းစုံမှုတဲ့လူတွေမေးကြည့်ပါကျွန်တော်ကဘေးပြောတဲ့ကောင်သိလားဘေးပြောရဆိုအမှန်တရားပြောတာပေါ့အမြန်နာပြောသူတို့မကြိုက်ဘူးလူငယ်တွေကထောင်ထဲဝင်လာကြတယ်အတီးတီး54ရေတို့ဘာတို့50ညာတို့အဲဆွမ်းတော့ပြောသလိုဟို32တို့တော့905တို့စက္ကွန်1တို့အမှုမျိုးစုံပေါ့ဗျာရောက်လာတဲ့အချိန်မှာကျွန်တော်တို့မေးတယ်အကိုတဲ့တော်လန်ရေးရတယ်ပြီးရောမယ်တဲ့ဟာဘာဖြစ်လို့လဲဆိုတော့ဟာလင်းပြည့်အမြောက်တွေရပါရဟိုဟာရပါဒီရပါသူတို့ပါလာတဲ့စာတို့စာစာတွေပေးတယ်ကျွန်တော်တို့ဖတ်ကြည့်တဲ့ခါကျတော့စောက်ချိုးမပြေဘူးအဆင်မပြေဘူးအဲ့တော့ကျွန်တော်ပြောချင်တာလေကျွန်တော်တို့ဒီတိုင်းပြည်မှာဟိုမျောလင်းချက်အမားတွေပေးတယ်ပြဿနာနောက်တစ်ခါကျတော့တရင်တစ်ခုကိုအမားအမှမခွဲခြားတော့တဲ့ပြဿနာတကယ်ကိုဇွဲဆိုတာကခင်ဗျားတို့ပြောတဲ့ COC ပေါ့ဗျာခင်ဗျားတို့ဒီလူကြီးဘက်ကပြောတဲ့ COC ကိုအရင်ဆုံးစောက်အောင်ခဲ့တာကျွန်တော်တော့တမလာတယ်သူဒါပေမဲ့အဲ့တို့ကြားပြူစစ်ကြောင်းကိုခြင်ထားတယ်ဘူကျော်သက်ဆိုတာလဲဒါကျွန်တော်တို့နဲ့ဒါဟိုတုန်းကဒီ GP မှာတော့ကျွန်တော်တို့ယူဟန်နာအင်းနဲ့တကယ်တွဲတိုက်ခဲ့တာပါเนาะဘူလင်းအောင်ဖွဲ့သူသူသိပါတယ်เนาะဘူမြင့်မကောဘူလင်းအောင်ပေါ့เนาะအဲကျွန်တော်တို့ဒီနောက်တော့ခါကျတော့ဒီ AA ဖွဲ့တွေလည်းသိတယ်ဗျเนาะဒါတရက်တပင်စိတ်မှာကျွန်တော်တို့ဟိုတုန်းနဲ့ထိုင်ခဲ့တဲ့အခြေအနေတွေပေါ့เนาะဒါတွေကတကယ်စစ်တိုက်ဘူးတဲ့ဒါတကယ် ground ထဲမှာနေခဲ့တဲ့တကယ်လူဟောင်းတွေကတော့နားလည်ကြတယ်ကျွန်တော်တို့ပြောချင်တာဗါလဲဆိုတော့ခင်ဗျားတို့အခုဟိုလူငယ်တွေကိုမျိုးကိုရကိုတိမ့်ဖို့လုပ်ကြတဲ့အချိန်မှာခင်ဗျားတို့စီမံချက်ကိုခင်ဗျားတို့စစ်ကြောင်း၃ကြောင်းခွဲပြီးတက်မယ်လို့ဘာလို့စောက်ချီစောက်ချီပြောကြတာပေါ့ဗျာအဲ့တော့ကျွန်တော်တို့ကပြန်စင်းစားတယ်လှုပ်ပေးလိုက်ရင်ခင်ဗျားတို့တေးကြမှာပါဘာလို့လဲစစ်တိုက်လို့ဆိုလွယ်တာမဟုတ်လားအခုမြောက်ပိုင်းမှာကြတာခင်ဗျား PDO ပါကပါရောကိုဘက်ကတော်လည်းအင်ဟာနည်းအောင်မဟုတ်ဘူးကြတာဒါကျွန်တော်တို့ကမထုတ်ပြန်တာတချို့ကိစ္စတွေကကျွန်တော်တို့တိတ်မပြောချင်ဘူးစီရေးသတင်းနဲ့ပတ်သက်ရန်သူဘက်ကလည်းကြတယ်လို့ကိုဘက်ကလည်းပတ်ပတ်ဆက်ဆက်ပေးဆက်ကြတာရှိတယ်ပေါ့နော်အဲ့တော့ပြောချင်တာဗာလဲဆိုတော့ကျွန်တော်ဒီသူ့တပိန်လုံးပြောသူပဲစစ်တိုက်တာသေတယ်ကြကျွန်တော်စစ်တိုက်တဲ့လူကြီးပဲသေတာမဟုတ်ဘူးစစ်တိုက်တဲ့လူကြီးပဲဒုက္ခရောက်တာမဟုတ်ဘူးအဲ့ဒီရွာအဲ့ဒီမြို့အဲ့ဒီဒေသမှာရှိနေတဲ့ဒေသခံတွေပါအကုန်ဒုက္ခရောက်ကြတာဒါကိုကျွန်တော်တို့နားလည်တာအခုဆိုဒီဘေးအိမ်မှာဗျာရွာ9ရွာကုန်းဝိုင်းကြီးမိရှုတာစစ်တပ်ဘက်ကပေါ့နော်ဒါဆိုလိုချင်တာကကျွန်တော်တို့ဒီစစ်ပွဲကိစ္စကိုမပြောခင်ခင်ဗျာလူမှုရေးမုံတရားတွေပေါ့ခင်ဗျာလူမှုရေးမုံတရားကဘယ်လောက်ထိလူပါဝလဲဆိုရင်တရောင်းစားဆန်တဲ့ပုံစံပြောပြမယ်ခင်ဗျားတို့ဒီຫນွေဦးတော်လိုင်းကာလမှာ
ခင်ဗျားတို့လုတ်ခဲတဲ့ကိစ္စခင်ဗျားတို့ရှင်းရမှာတချို့ရတယ်ခင်ဗျားတို့ကခင်ဗျားတို့ကဟိုချင်းရောကော်မန်ဝမ်ရောစီမဟိုဝမ်ရောကော်မန်တာစီအိုစီဘာညာဘောဗျာဒါတွေကမရှိတုံလားဆိုတော့စစ်တပ်တက်မှာလိုအပ်တယ်ဗျာဒါပေမဲ့ခင်ဗျားတို့ကအစားတဲကွာအစားမကောင်းတော့နှောင်းမသေးကြတဲ့စောက်ရက်တနာဘလို့ဆိုလို့ကျင်းတော့တော်လိုင်းရေးဆိုတာကဒီတော်လိုင်းရေးတကယ်ရဲ့အပေါ်မှာအနည်းပြင်းကတော့မှနေပ
apa awal biar, dona down boy, asal lama isu mui, kau kiri itu kan, na jangkau, na jangkau cima, jono di sejauh ini tumpu na bungu lebih layar, cima, cima pilih dia orang, kami ada di orang no, jono lu ada luji tuan mesin lu jono biar, luji dia kami ada ni na anak lu biar lah, cukai zai, enya caw ya jono dah lah, awzi ya sejauh, enya liya jono jono lu lukai ni dia, lukai ni sura ga, jono tak kau ni otai na. Aisyah mah PDA ko, kami baru di sana biar nuji baga kuakau le lobby dia orang, apa dia tu, ini le, apa dia tu, apa dia ni apa dia, mahu bu, jono lu, di kau ni kau mau tama, no, aido di apa mah jangan le, di sana biar, langsung bosong ini langsung le, bosong satu itu petau bu dua luge di tangan le cima, dongjing yau lah, biar dongjing cha le cima, gua baga, adi mula lu biar tu, no, adi mula lu biar tu, no, kau jangan sesing itu, kami baru lain mau dengar biar tu lah itu. Umar buat aku sebuah ni ya, bapa lemah u, u kule u, lu biar mula, u naina mana naina, shona naina, di kamu sebuah, sebuah itu lah nainjilu dia, sebuah itu lah nainjilu dia, ada sebuah itu nainjilu dia tu, nainjilu dia dia pengen mula piham, kemarin aku dekat kuzer lu luar deh, lana kaya cium macam ni, jualan hubu kah payu dah, di bawah payu dah mula, ini rasu kemarin aku cina buat apa, niawi mula ini dia buat macam sah ke mana, niawi mula guam bu, sini bu, semua bu. Jangan ada cima. Kami ada pernah aku dan suami aku sahulu lu sahbolu, miao jauh miao jauh ni. Di bawah kan aku lah, biar lumiti lumiti. Tapi luji dia, mah biasa lu biar cie, sahji. Baru tu lumi ni, dalam orang siwa ni. Lumi ni ya jodoh mu. Kami ada kuah kau ni kau ni, mah jodoh mu dah ni. Sebab itu ada pun yang biar. Sesing ini dia sungguh. Kami ada apa, uzi uzang biar. Kali lain biar, iya uli iya uli, biar luge biar ni. Kami ada setai dah. Kami ada anjur jitu pun dia, anjur di awal dia kau ni biar setai dah mu. No, alam logo yang begini ni, ni apa? No, siapa ni? No, usus tu lulus macam ni, di tahun mana sih ye? Eh, ni ada apa lah sih? Ni apa yang mana? Orang tu rumah yang cari ye. No, biar ni apa dia tu? Di tahun mana tu rumah lain na? Ni apa yang mana? Ni ada apa? Rakai mana tu rumah cari? Kami ada rakai sih ni. Logo yang begini dah mama, semua yang kau no, logo yang begini apa? Ni apa jadi sih ni mana? Rakai logo yang begini tu rumah sih cari, logo yang begini semua yang kau. เราขยันรู้อะไรบ้างเนี่ยสิว่าเราสาวจีสาวเจนเนี่ยกระร้องอะไรเปียดตัวอะไรไม่ได้รู้กระร้องเนี่ยมาอะไรไม่ใช่รู้มีพี่มาอะไรไม่ใช่รู้เนาะขยันรู้ดีหูจันโอดีนี่ได้มาใช่ไหมเจ้าปีเยี่ยเจ็บเลยทุกข์ยาวเลยจันโอว่าสังเกตเปียรู้ดีแน่เลยหัวหน้าหน้าไม่เราเป็นแรงชาวเลยแต่ช่วงก่อนเนี่ยงานไม่เราแรงชาวอีกตัวเดียวก่อนเนี่ยมีอะไรดีมาเราสาวจีสาวเจนมาเร็วเนี่ยจันโอจะช่วยใจมันเปียวจันโอ เอาคุณยารู้ส่งข้อความไปอ๋อตัวยามเสียเจ้ามาหรอมาจันโอรู้ดีมาลูจีเดนเนี่ยเปลี่ยนใจไปเนี่ยคุณยารู้อันนั้นกูมาไล่เชนเนี่ยลุงเอริมีหายอยู่เลยจันโอเปลี่ยวเลยเสียเจ้ามือว่าตาวงการนี่ว่ายงตาวงการนี่ว่ากงโน่ชีวิตเดียกว่าปีแต่ยังมือรู้ว่ารู้เนี่ยลูจีเดนนี่ไงนี่ไงส่วนเมื่อปีตัวจันโอรู้ปงจันเปลี่ยนชาจันชาไปแล้วจันโอรู้ยาดีตาด้วยมาชีเดจันโอรู้ยาปีเดียดีนี่กูเลยกงโน่เปลี่ยนข้อความไปดีตาด้วยมาไม่เข้าตั
piang bau mulu. Jono lo data saya luge supaya wo jono piang tapi wo luge. Jono lo jangan biu bida. Luji dia biu rapi dia. Luji dia lobi lemi. Tapi ni kena aru ka. Aku suai ke isap ya. Suai malu. Ayo lo suai wo jono lembang. Baru suai lembang. Di kau tu COC cewa kau mana tu banyak show biu ni. Ayam dia jono bau dia. Jono di mana thang salur. Nala apa sih dia? COC sura jono ayo line meja lo jono phone ni makau mulu. Jono line ni makau phone ni makau ni dua mulu. Jono lo. Eh, beliau faham tu dia tinggi lagi. Ayuh kau kau cakap apa ikan lah? Cakap kau mana COC, wang kau mana? No, ayuh. Sebelum ni naga sedar ramal, malu la sebelum lu le. Tapi ni kami harus disau ni lah. Parti ni ni lu disau ni lah. Macam hulu le, sebelum biu le. Mereka malam masih, mereka sahur cuma ini lu, Amerika lu, Australia mana ni biro, kau main biu ni lah. Kami harus control control lah sini ku, ni yang jahal lu ni lah. Kau sahur masih hulu mah. Di mana keliru ku, ni tuan ni bida orang ni asa. Tahu tak cakap biar no? Tercadang ni agak lulu cenderung lulu deh. Kami ada CEO mau beli ni apa? CEO mesra aku beli lulu. Ninyu itu tua mesu, ninyu itu tua bulu. Malu dah beli.
malu tak ya biar, kerana hulu tuja dulu, sahaja dengan siapa hulu kosin dulu kosin, ada ke kong apa ni? Kemarin tu tahun ni mana ya cini dah, jenaruh jual naik ya, no bukan lah, jual sesing itu jenaruh thara lah, tapi na iya ni cik sabi jo, kemarin tu no, main dong pakai apa kurang sulit kong terlalu, kemarin tu amuria bah, jenis ini bah di jiu bi le, tapi jauh aja no, jenaruh mesti lu mula, ah tapi ni cik kemarin siapa main? Jauh lu buat dia. Yang tu bagai ni, kau luji ni, yang tu lada mah, yang ni dia tu malu. Cenoh terengah, seni mulu kan orang cuma malu. Nampak ni dia. Cenoh aku dah tua seni tu, cenoh tahun ni mah, tu lu kau pun mesti down ni, amai down ni. Cenoh amai bilai dia tu malu, cenoh nyai ni ano. Cenoh nyai ni ano. Tu cukup kisah, tapi mah biasa lu. Lain orang yang faham, lu dah mula lalu. Kamu ada apa ubi ni, ni lu cina mula. Kamu ada ubi ni, sawai kah mah. Asoya kah malu bilai musu lu cina. Asoya tu ya soya lu ya ubi si ano. Jauh ubi dah le, jauh jauh sih dah le, tapi tetap terhad. Kami ada sih jauh tu ni ayuh macai tu, tabah bau lah mesti, tabah bau lah mesti. Kami ada di dalam ini mah, biar jin ni sangat sih dia kau ni, kau sih dia kau ni, apa phone kau ni, kau ni kau ni, bahang ni mana mesti, sih le mohon ada yang kau, bahang aku mesti lah, tapi sih juga kau ni, bahang aku mesti lah. Kami ada di dalam ini, cili jauh dalam ini je. Kui ni le bar le, jong ni le bar le, ni le bar le, la le bar le, agung bar le. Kamera tu tengah zara, jangan ubi orang, sahaja gua macam tu, cuma ubi dia. Coba kat kau tengah mampu naik di le dua malu, kamera tu paman ubi dia. Kamera tu pido siapa luka ni, mana ni sembiro. Pido siapa luka kamera ni, sesuatu kosara ni bangun pun sejauh kosara ni tengah zara ni lubi atau tayar ni nisi. Tanah cuma ubi dia. Cuma tu lalu lalu naik ni terlihat, kamera tu ubi macam. Jadi sebaya, jauh macam. Tak apa biar macam, kami ada kursus yang kita harus sesuai. Kami ada lobby di dalam sembilan orang, no? Kami ada di bawah, kau lulus cincin, nama biar tak kain ni, biar misal biar dengan syarikat ni boleh lulus sih. Jangan biar cincin ni, tanya dah di jalan mah, aku kasih. Jangan naik lagi, bukan di dia jangan buat. Jangan tanya dah jalan mah ni, jangan buat di dia. Kami ada kini kini cincin macam yang lulus, no? Kini kini cincin macam yang lulus, kini lulus ni mah macam dah berkong ni le, no? Bekau ni le, betam muri le, bepo ya le, biar le biar, hulu tuja, dulu tuja. Jono lu apa biar, walau tu, tangan aja cincin tu siapa mah, jono jangan biar biar le, biar biar le, suri le jaya suri le. Iba kami aru le, kuri dah kuri tengah lor, main suri le cincin lor. Kami aru sejauh tu jauh ni, lejauh ni belum le, jauh tu ni mian, pilih pilih lor. Kami aru, no, jono lu biar biar, nyamuk ni amari kain lor, kami aru lu dor amari kain lor, sejauh tu jauh, jauh ni mero apa biar kami aru, jono lu ni mian lah, wah le. Terakhir lain lalu dua, mah biar aku bawa lu kau dah, alu kan mana? Tengah mahu tahu nak tanya le. Jauh tu tengah muka jauh tu cuma dia kosa aku banyak aku lu, mula mahu kaya mahu si dia tak kaya lu mahu. Sabar biar biar mah mihau. Di jalan kami lu yang tu ni kau yang bawa mana le? Kami lu cincin, mesau cima ni mah, lu kan ada train ni, lu ke biji tahu ni balal le, kami lu ni tu. Adik kau ni sabar dengan cara lu, lantai jauh lu, bilik mah cima, kah le? Adik kau ni yang tu ni bawa mana le? Jauh tu lu ke cincin bawa le, lantai jinat tu kan le, lini le cek kah le? Cukai saya luji ni, mah, mah, bawa mana kuah, senja ni, senja mah bawa suruh, tikan ni apa sih? Kena tu, kuzuai kai sah, kuzuai mah mabu, kuzuai di setai kah mah tau, eh, organai ya tu ya fika, ya tu ya pungsan ya, tu ya ubri yau ya, tu bani jinua seosu apa la la, tak cai ita apa pilih lah, jauh salomo, tolan ye mah, terus ane, tolan ye pun, tu sama paham macam, jangan tu bani mah paham macam lah, tu mana? Tolong ye mah, tanah kami mah tak banyak, tuan tu time ni jangan nampak bawa mana, di tolong ye mah yang jadi ada orang sekong tua ni lah kan, tuan tu time ni tu tangan je, jangan nampak bawa macam ni dah, tu sabar mampu, siapa mesti tu kena ruah, kena ruah biar lagi sih, cijau ye nu, pide dek isai, ha, jangan nampak biar jenuh, woi, ah, di nado woi, macam siapa macam orang orang jumla, dia perlu nak cari kau tu je, tau je. ไอ้รอไอ้รอพี่เจ้าจีน่าบาลเลสรอดละไล่เล็กของพี่เจ้าดีไม่ได้ทุเรศละไอ้เจ้าเจ้าดีบ่มาเลยไล่ไม่ยากเลยเจ้าดีบ่ละไอ้รอพี่เจ้าจีน่าบาลเลสรอดละขมิ้นฮารุเจ้าเปรียบแม่เนาะเจ้าดูดายอยู่บ่ขมิ้นฮารุชีมาโดนเลยเอามาโมกุขมิ้นฮารุทวดวาเลยโดนเลยเอามาโมโดนเลยเอาอูเอามาขมิ้นฮารุชีมาโดนเลยเอาเมลุเทขมิ้นฮารุขนาดเราทวดวาไปขมิ้นฮารุชีมาโดนเลยปีปีทรงมาดูขมิ้นฮารุขนาดเลยเบี้ยมาทายไป Nak tahu siapa sih bang cikang ubi ya?
Lalu dia tu yang jual dia le, lalu ada dua kos le. Adi sahul itu, nyama, kucing ni, biar mana macam dia tu. Acha le di sura le, mabio dia lah. Baru anak dia ni sini. Hah? Ado, kami ado, lepas apa? Lobby sura ni nyama le, setiap orang lobby ni, tapi ni bawa orang lobby bau mido, tolong ibu pompa dia le sih. Ada le, jono miba biduri ya, nale bulu le, kiusai bulu le. So now about the line of one of the region who dream of the dream who built out of the same zero. And you are like a saga goes way down there. Sun it down there to a present a polar subby bure. And he cocked in it. Mess out of the car. Nana in wine yard. Dollar and line shower in Oma. No, don't have a cocked in the room. Now you do the mess out you mess out come back turn you line shower and nine major. No. Ado, jono rupa jenah, pohonnya macam ni, sana jizo, sana tiya wujud jizo, yang sana itu kue tau ni, maya bu, maya ada biasa nak beli, tapi lu dilu dia aku tu cara ni, kuah tu sih mah tu ye bo, tiya wujud di, niya wujud di, tiya wujud yang ya ya, niya wujud yang ya ya, tapi muka tiya sudah, bau kue mah be, beli mah be, tu mah beli awak sih, lain mah sih, jauh lu lekam jauh lu, ni nak jem bersung di lu no, ni ada bersung jem beli. ได้ส่งจริงๆจังหวะเช่นอะไรกันอยู่หลายแง่ไหมเขามีเอาเชื่อเป็นไหนในส่วนนี้ส่วนนั้นจังหวะเปล่าเลยเชื่อเลยเขาเนาะอันมูริยาสานเนี่ยอันมูริยาอเมียบูเบียนว่าลูรูซีเว่เว่มาเปิดตลาดได้กี่สาขาเขามีอารมณ์อันมูริยาเลยพิเศษจังเลยเตรียมไว้สมบูรณ์แบบเนาะเตรียมไว้สมบูรณ์แบบดูแต่แกเจ็บแล้วบุตรมีตาจูหูคุยเปลี่ยนเลยหูเราคลีมาเลยยังไงเนี่ยเราอยากว่าเลยจังหวะท่องเนี่ยนี่เราแล้วเปล่าเปล่าเชื่อเนี่ยเปล่าการมีเราประสบการณ์อะไรก
ตัวเนี่ยเนี่ยเราก็มาไล่ไปแล้วงาโรงาโรตาเนี่ยสุดเลยปงจันยูมันชูจ้าบ้านเนี่ยจิตุจูบีตามมาเนี่ยเนาะแต่มาเองอ่ะจริงจังติงกลุ่มอุโซเลตโตเกล้าไปปูจ้องสันเลตโตเกล้าไปสี่เนียนจริงจังเรากลุ่มอุโซอ่ะสี่เนียนจ้าเลยปูจ้องสันสี่เนียนนี่เดเลเวลนี่เดกลุ่มอุโซรู้เลยนั่นนี่นี่เดกลุ่มอุโซเราอ่ะ ดีปีเดียวมาหมดบุญหรอโหอยู่กันนานมาเท่ามาที่อยู่ตัวจ้าบีเดียที่อยู่เสียส่วนตัวมาว่าจะช้าตัวมีเอาลูกช้ามือมาตุกุญแจเลยชินเดียวแต่แกปีนี้ได้ลุ้นจ้าอ่ะตัวเองขอมาตัวเราแบบเช่นเลยกลุ่มอุโสดีจังเกิดกลางเกิดทำไมไม่ตัวเลยเอ้ยแบบเช่นเลยตัวที่บ้านมาลุยงมาพี่ตัวเลยนายเงี้ยพี่เส้นเดี๋ยวมานายเงี้ยพี่เส้นอะไรอยู่เปลี่ยนไปเรื่อยๆสูรุจินาก็ปูจ้องสันดีฮัลโหลแต่ยังได้ยัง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 
kalau buang sahaja banyak mahu lakukan apa, awak mungkin. Tapi ni cina tu, bahaya cina ni tu. Bujang sen nengai itu ku mahu la, pemahami ku mana badi ku, engkau luja, pasal apa lah, faham kan ni? Petau kelai tega, petau like tega, sahaja kena sahaja. Kalau cina tu sosial cina ka, sosial ni ku mana mesti je. กูมีนี่เนี่ยที่มึงก็ได้ไม่ได้จริงสุรจินาก็กับพ่อจิ๋วพี่เอาเงินร่วมมาช่วยกูอยากดูเขาเลยอาสาพี่เอาเงินได้ไหมลูกจะอยู่ใช่เนาะแล้วลากองกันนี่พี่สุรตุ้งยามมาเข้าจังเลยเต็มเบี้ยจริงมาสุรพี่เอาลูกเชียนมาสุรอาเด็กคนลากองกันนี่ลูกลูกันลูกเจ้าลูกป้าลูกยาลูกแต่แกทำซาพี่นี่ไปเลยจิตดูพี่เบี้ยจันโอ้ลูเล่มขันได้เปล่าลูเล่มรู้เรื่องเราจันโอ้เต็มดีไซน์แกตุ้งยามไซน์แกพี่นี่ได้ตัวมาลูกจันโอ้พี่น่ารักเชิดเงี้
ตัวเนี่ยเนาะอะคือเจ้าเราดีตอนนั้นยี่มาก็ลูกซาดได้ชินิกองเลยลูกซาดได้ชินิกองเลยลูกว่าไม่จีบอ่ะเดี๋ยวลุยฟูวี่ดีป่ะเนี่ยเจ้าเราดีมาเนี่ยเกี่ยวกับเราบอกว่าช้าก็ชีดอ่ะดีเยอะมากเลยว่าลูกเกบีเดียร์ซาดเกี่ยวกับลันช็อตเนี่ย แต่เป็นอะไรที่ชอบของเลยแบบผู้หญิงตระก้าสีวาบีโร่เลยไล่มาแล้วเราไม่ขอไปเนี่ยด้วยการเนี่ยลุงมุสเซตันยี่เนี่ยมีอะไรบ้างอารมณ์ที่ขันบีเนี่ยสังสารยามสิวสังบีเนี่ยสีสารยามสิวสีบีเนี่ยถ้าเรามาไม่ได้ยินมันต้องลุกชงสีเยือกหัวเนี่ยมาพอเจนเดียสีเยือกส่วนเราเลยลุยยาเราไม่หูจนเราชิวเนี่ยนั่งชาเนี่ยไปอันนี้ต้องตั้งหลังมาเช่าเจริญเราชาสังเกตุว่าสิวสังเกตุว่าสิลุมยาวขี้ทว่าไหมเนาะสังเกตุว่าสิลุมยาวขี้ทว่าไหมไอ้เ
ဟိုလူတိုင်းဟိုတစ်ဖက်လည်းနဲ့ချင်းကြောင်ကျွန်တော်ဆိုရင်၃ခါတော့မော်ကျွန်တော်ဆို၃ချင်း၃ချင်းသူတို့တောင်းခဲ့တဲ့လက်သုံးကြောင်တော့ကျွန်တော်၃ချင်းရိုးတယ်စူတောင်းနိုင်တာပြည့်မယ်ဆိုရင်ညောင်မင်းနေမှာတရေမရှိဘူးရုပ်ကဆိုးတွေပဲနေမှာပေါ့နော်စူတောင်းလိုက်တာပြည့်မယ်ဆိုရင်ညောင်မင်းနေမှာတရေမနေဘူးရုပ်ကဆိုးတွေပဲနေမှာပေါ့တရေလည်းနေပြတယ်ဦးလေးမင်းတို့ကဇွတ်မင်းရုပ်ကဆိုးလှုပ်ချင်လို့တော့မရဘူးအเจ้าရလေးလာတမိုင်းကိုလေးလာစာယာဖားတော့လိုက်လို့မရဘူးငါရဲ့တမိုင်းကိုကြံတဲ့ကောင်ပြောမနေနဲ့နော်စာယာဖားတော့ခေါင်းကိုက်သွားတယ်အိမ်သားမှာသုံးနှစ်တိတိလည်းနေရကျွန်တော်ရဲမျိုးစစ်တဲ့စာယာဖားတက်ချက်ကြီးခမရပါလေတဲ့ခမရမှန်းလို့လည်းမရဘူးခမရဈေးသွေးရောင်းလိုက်နောက်ကျရထားပေါ်တက်သွားလိုက်နောက်ပြီးအပန်းထဲမှာပတ်ဆဲနေလိုက်နောက်ပြီးကအယုတ်တွေထိုးလိုက်နောက်ပြီးကလမ်းဘေးမှာခလေးတွေနဲ့ဆော့လိုက်အပင်းစန္ဒာတွေတက်ပြလိုက်ဘာလို့လုံးမှမသိဘူးဒီနိုင်ငံမှာအာဏာသိမ်းမယ်ဆိုတာစာပြောခဲ့တာကျုပ်တို့တောင်ပိုင်းကဒေါ်ဆန်းစုကြည်ရှင်းရမယ်ရှင်းတယ်နော် recording လည်းရှိတယ်မှတ်တမ်းလည်းရှိတယ်တနည်းတစ်ချိန်ချင်းရှင်းရမယ်ခင်ဗျားတို့စောက်ဆိုင်အောင်ပြောရင်ဒေါ်စုတော်ရှင်းရမှာဒီတိုင်းပြည်ဖယ်ရရမှာရဲ့စစ်အာဏာရှင်ပြုတ်ကြပါရဲ့အဲ့တော့ဘုန်းကားကိစ္စကလည်းကျွန်တော်တို့ကပြောချင်တာတစ်ခုတော့ရှိတယ်သူလည်းကျွန်တော်စောက်ကြည့်နေတာကြာပြီကျွန်တော်ဟိုဘက်ကောက်မှာတော့သူလည်းစကားပြောပြတယ်သူလည်းသတိပေးရပါတယ်လွန်လွန်နဲ့စပယ်တွေပွင့်မယ်ဆိုရင်ပန်းတက်တွေငတ်သေးကုန်မှာဗောလို့လွန်လွန်နဲ့စပယ်တွေပွင့်မယ်ဆိုရင်ပန်းတက်တွေငတ်သေးကုန်မှာဗောလို့လူတိုင်းစပယ်တွေစိုက်ပြီးတော့ဘယ်သူကပန်းဝယ်ပြီးတော့တကူးတကန့်နဲ့လိုက်ပြီးတော့900ပြီးတစ်ထောင်ပြီးဝယ်မှာတော့စဉ်းစားဗောကိုပေါ့ဒီတော်လန်ကြီးကတစုတယောက်တယောက်တညနာတည်းနဲ့အလုပ်လုပ်တာမဟုတ်ဘူးအားလုံးနဲ့လုပ်လုပ်တာအချိန်ကြီးအများကြီးကျန်သေးတယ်စဉ်းစားအောင်ဒါတော့ပဲပြောချင်တယ်မလက်ပြန်ပြီးတော့မယ်တော်လန်ကြီးတစ်ပတ်ခါပြီးတော့မယ်ခင်ဗျားတို့မဲဆောက်တွေကလွတ်လပ်ရေးလက်ဖိတ်ဆိုင်မှာထိုင်ပြီးခင်ဗျားတို့ယူနီဘောင်းဟပ်ဖောင်းတွေဝေ့ပြီးတော့သူများနိုင်ငံမှာစောက်ရှက်မရှိစွာနဲ့မဲဆောက်မှာတိတ်နေလိုက်တာအခုချင်းမိုင်နဲ့ဟိုကဘန်ကောက်မှာတိတ်ဖို့ရုံးခန်းတွေဖွင့်လာပြီးပြီဒါတော့ဆိုသဘောပေါက်မကြခင်မဲဆောက်မျိုးတော်ကြီးကရှင်းထုတ်တော့ပါကျွန်တော်သတိပေးခဲ့ပြီလေခင်ဗျားတို့တော်ပြီလေ6လလေခင်ဗျားတို့ဘာမှလည်းမလုပ်နိုင်ဘူးနှစ်လလိုသေးတယ်နော်အဲ့နှစ်လပြင်ထပ်စကားပြောမယ်နော်ခင်ဗျားတို့ကျုပ်6လပြောခဲ့တယ်စောက်ချိုးမပြေလာဘူးနောက်နှစ်လအတွင်းခင်ဗျားညီညွတ်ရေးကိုအမြန်တိဆောက်ညီညွတ်ရေးကိုတိဆောက်တဲ့နေရာမှာသဘောတရားမှန်ကန်မှုလိုကြီးတယ်ပြီးတော့ခင်ဗျားတို့တွေအဲ့ဒီဆွလာပြောစာရွက်ပေါ်ကဂရိကဝတ်တွေကိုခင်ဗျားတို့ကတီးဖို့လိုတယ်ခပ်ပါခရီးကိုဝင်တယ်ပတ်သက်ပြီးတော့လိုင်းနာဆောင်ရတောင်းဝင်ယူပါမယ်ဆိုတဲ့ဟာပေါ့နော်ခင်ဗျားတို့ NUCC ရထွက်သွားတဲ့ဟိုကခင်ဗျားတို့သဘောထားမယူဘူးလက်မှတ်မထိုးနိုင်ဘူးတောင်းဝင်မယူဘူးဆိုတဲ့ဟိုကအကျိုးတို့ကသဘောပေါက်တယ်ခင်ဗျားတို့နိုင်ငံရေးပေါ်မှာရောတော်လိုက်ရေးပေါ်မှာစေတနာရှိလားမရှိလားဆိုတာစောက်ပိန်းနေနားမလဲတဲ့အခါကျတော့ခင်ဗျားတို့အရန်တော်နေတာအကျိုးတို့ကစောက်ယူနေမှာမဟုတ်လားလူလူနားလဲအောင်တော့လူပိန်းနားလဲအောင်တော့နည်းနည်းလေးတော့ပြောမှရမှာပေါ့အကုန်လုံးပြောရင်စောက်ပိုးကြီးဖြစ်သွားမယ်လေတကွက်ခြံပြီးကစားမယ်နော်လာကြံသေးတယ်ကြိုးစားတာဒီလောက်ပဲတတိပေးမယ်နော်အဲဆောင်းလာပြောတဲ့ဆရာတက်ခဲ့မိုးညိုတော့ line ပေါ်ပြန်တက်လာပြီးတော့ तू ကတော့ကိုတက်ခဲ့မိုးညိုက तू သူ့ရဲ့ personal ကျွန်တော်ပြောပါတယ် personal ကိစ္စရှိပါတယ် तू လည်းနည်းနည်းပါးပါကျွန်တော်တို့ဒီခါခါလို့ short တွက်တယ်ကချိုးကိစ္စတယ်တိုင်းစားတောင်းလိုင်းကို short မတွက်နဲ့တစ်ကဘာလုံးမှရှိချက်တရုတ်လိုပဲတိုင်းစားထောက်လိုင်းကြီးကနော်ဘယ်နိုင်ငံကဘယ်သဘောထားဘယ်တိုင်းစားမို့ဘလို့ရှိရအစတိုင်းစားရအဲ့ဒါကို result လုပ်နေတာနော်အဲ့ဒါလေးတော့နားလေတော့ပြောချင်တာကခင်ဗျားတို့ချင်းမိုင်မဲသောတွေကလွတ်လပ်ရေးကဖီးမှာမိုးလင်းလာတဲ့ထထိုင်ကြီးစက်တွေမရှိတဲ့မျက်နှာတွေနဲ့ငါတို့ကဘယ်ပီကြီးရောက်ပြေးဘယ်မျိုးသိမ့်တော့မယ်မြေပြင်မှာလက်ကြီးကြီးထမင်းတော်နတ်မှန်လာတို့ကိုယ့်ရဲ့ပေါ့လေအစင်ပြူးလေနော်ညညရေတီဆောက်နှလားကြံသေးတယ်ညညရေတီဆောက်အဲညညရေခရီးကိုယ်တွေလို့ဆွဲတဲ့ကိစ္စကကိုတိုက်ကိုယူဆိုတဲ့စနစ်ကိုသွားခိုင်းပြီးတော့မှတစ်ခါပြေးဈေးတွေလျှော့ကြမယ်အယောင်းဝင်နဲ့โอเคနော်ဖယ်လို့နောက်ကြောင့်ဈေးတွေနဲ့အပြောင်းဝင်ဟာအဲ့တော့ကရင်ရဲ့အဲ့လောက်ကြီးမလုပ်ပါနဲ့ဗျာကျွန်တော်ဝတ်သားကြွေးပါမယ်ဒါမှမဟုတ်မြှေ့တွေစိုက်ပေးပါမယ်ကျွန်တော်ဒါလေးတော့နည်းနည်းရှော့ပေးပါဟာကချင်ကြီးရဲ့ခင်ဗျားတို့ခေါင်ကြီးကောင်းကောင်းဖြော်ပေးပါမယ်ခင်ဗျားတို့အဲ့လောက်ကြီးတော့မလုပ်ပါနဲ့ဒါလေးတော့နည်းနည်းရှော့ပေးနေဝင်းလို့တော့လူဝါးဝါးလို့မရဘူးနော်ပြောပြတာနေဝင်းလို့တော့လူဝါးဝါးလို့မရဘူးနော်အဲ့တော့ကျွန်တော်ပြောခဲ့ပြီရှမ်းပြည်နဲ့ချင်းကရှုပ်အောင်ပါကျန်တဲ့ဒေသမှာလည်းရှုပ်ထွေးတွေတော့ရှိတယ်ကျွန်တော်ရသလောက်ရှင်းနေတယ်မပူတဲ့အချိန်နဲ့ဘသူကဘာလဲဆိုတာပေါ်လဲပေါ်လာရေးဖြစ်ဖြစ်နဲ့ဟိုတိတ်ခါရှိရှိစစ်တပ်ကိုပြောသလိုပေါ့နော်တိတ်ခါရှိရှိထွက်သွားပါအဲ့တော့ခင်ဗျားတို့လည်းတိတ်ခါရှိရှိထွက်သွားပါ
เฮ้ตาลีจ้าบ้าไม่รู้ยี่แม่มาร้องไห้นี่จ้าตีดันเปล่าร้องไห้นี่บ้าเจ้าจู้ได้เลยสุดยอดตีดันเปล่าไล่กันกูว่าลูรู้ว่าเต้าสูงเนี่ยกูจะเอาไปลูกเพื่อนเนี่ยลูกเพื่อนตัวอ่ะเสียงไม่เปลี่ยวเลยกูจะเอาลูกชายลูกเมียกูลูกชายลูกเมียกูเขามาตัวอ่ะเสียงจ้ามูเดียวเปล่าแต่แกเอาเลยแต่แกรู้ไปลูกเพื่อนเนี่ยลูกเงาไปมาเพื่อนเพื่อนเลยสีบาร์เลยจังรู้เลยแล้วเด็กขนาดไปนี่เราจังรู้แล้วเด็กขนาดไปนี่สีบาร์เ
ตัวสวยขอรามาใส่เดียชีเดียมีกูเลยย้อนเมนูเปลี่ยนอะไรเล่ามันเลยยี่ยี่เล่ามันเลยมาลุยี่เล่ามันเลยมาลุยี่ล้มยังยังลุยที่สองจะใครนึกว่าลุยจะมาอย่างนี้จะใครนี่เปล่าเปลี่ยนแกอะไรเปล่าจูดาแกอะไรสักตีดันไล่เบียบโอเคแล้วอารมณ์เมื่อสั่งเงี้ยเปลี่ยนเลยเด้อสั่งเงี้ยเปลี่ยนเลยเด้อตัวสนุกเราดูดีกว่าเพราะฉะนั้นเราไปตัดได้เสียตัวเนี่ยตัวเนี่ยเนี่ยเป็นยังไงเลยจังหวะมาอีหลักของยี่เซนี่จะเอ๊ะ ลุงเอ็ดยาวกว่าบ้านเราคุ้มใจใช่ไหมจนเราไปทำหน้าที่ไม่ใช่เลยสำหรับทำหน้าที่เราต้องได้ตรงนี้เราบ้านสีเป็นสีเลยจนเราไม่ได้รู้ไอ้เราจนเราเป็นเช่นนี้เป็นไม่เป็นเช่นนี้เป็นเราลู่เช่นนี้ลู่เช่นนี้จนเราอย่างนี้ตัวอยู่ไม่อย่างนี้ไม่อยู่ทำไมจนเราดีไอ้ที่น่ะจะสาวเวสีน่ะเนาะอีมันน่ะจะสาวสกาวจาวตอนนั้นยี่ปอมาพี่ตอนนั้นยี่ยังบงวิปอมาพี่ไอ้รวยตรงจ้าลูกเขยเลยส่วนจนเราลู่ไม่ตรงไม่พร้อมมาไม่เป
tu le piao mah bayar mah tua jin so le lau dah tu niar mah nak piang lama lau bimbel, no? Sangai lo jua le, lama mah ini, lama jua jua, she she, ah piada buah mah sangai piang ni, no? Lama jua, no? Mah ini, cai lo gua lu ya le, eh lu labu bimbel, ini naya labu bimbel mah, ada ni leh mah tu ni, no? Sangai piang lo belau jauh mah mesti bau piang, no? Alau jitu tu ne. Kalau lagu yang sudah jono lu semai lu dilihat nasi sahun ni balai, wine semai jaba, oh lu minum pasang ni balai jauh lu, no, wine semai jaba, oh lu, no, jono lu masih kain, no, saya kain aja lu, ini mana, sahun kita tuan ni. Kalau jono lu tanya na ini apa tak biar tay, mesti biar jono, jono jekai ini apa tak biar dilihat tuh jalan, no, jekai ini, jekai ni pelau di sini dah kaya lu semua, jekai mah jono di pelau di, ini ni ni nyai tu deh, jekai ni asal aja tu, hey hey. นี่นี่นู้นตัวเราเชื่อเลยเนาะเนาะไอ้ราคาเนี่ยมีอะไรติดติดดีเดี๋ยวเราป่าวนู้นเราไม่เสียมีอะไรติดติดเนี่ยเนี่ยเอ้ยไปเลยเปล่าก้าวไปเลยน่าสาใจเนี่ยอ่ามึงรู้ไหมเจ้าตัวเนี่ยเนาะเล็กๆ